Hi, Lin Easy Guitar Ma Chuzubare, Chano Channel Ga, Easy Guitar Lu Sore Atai, The Chain Wigu, Lelwe Gugu Dikalu Yao, Piata Pima, Pibare, Biganari, Wadana Shendui, Atwa Adiga Pibare. A good DVD Ma, Chudoria Lubime, The Chenga, A Soro 2 Ain A May Ain Pibare. Did the Chen Lego, Amanda Gay, Dita Chenna Soin, DVD Ugo, A Sa Song Chisi Chamare. အစားအဆုံးကြည့်ပြီးသွားလို့နှစ်သက်တယ်ဆိုရင်လိုက်လို့ဖို့ရယ်စပ်စခရိုက်လို့ဖို့ရယ်ဘေးကခေါင်းလောင်းလေးကိုနှိပ်ဖို့ရယ်ပေါ်လာတွေအတွက်ရှယ်ပေးဖို့မမေ့ပါနဲ့သင်ငန်းစာလေးမစခင်အခုကျွန်တော်တင်ပေးမဲ့တဲ့ချင်းတို့ကိုမိတ်ဆွေတို့ရဲ့ဖုန်းထဲမှာစေ့ဖ်လုပ်ထားစေချင်ပါတယ်ကျွန်တော်ရယ်လင်းအီဇီဂစ်တာ Facebook page မှာကူရေးတာတို့ကိုလှုပ်စေချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်သင်ကြားနေချိန်မှာအဲ့ဒီတဲ့ချင်းတို့ကိုကြည့်ပြီးတော့လိုက်နားထောင်မယ်ဆိုရင်ပို့ပြီးတော့နားလည်ပါလိမ့်မယ်။ခေတ္တလေးချင်းတဲ့အချိန်မှာလည်းဒီတဲ့ချင်းတို့ကိုကြည့်ပြီးတော့လေ့ကျင့်တဲ့အခါပို့ပြီးတော့ထိရောက်ပါလိမ့်မယ်။ကိုယ်တိုင်တီးပြီးတော့စိုးကျင်တဲ့သူတွေအတွက်လည်းတဲ့ချင်းစာသားပေါ်မှာဂက်တက်ကော့တင်ထားတဲ့
ဒီနေ့ကျွန်တော်တို့ရဲ့ကျွန်တော်ရဲ့ဂီတာလို့ဆိုရင်ကျွန်တော်ရဲ့ချန်နယ်ကအီဇီဂီတာမှကြိုးစားပါတယ်ကျွန်တော်ရဲ့ချန်နယ်ကအီဇီဂီတာလို့ဆိုရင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 ်ကျွန်တော်ရဲ့ချန်နယ်ကအီဇီဂီတာလို့ဆ
ဒီသချင်းမှာကာဘိုကိုဘလို့အသုံးပြုရမလဲဆိုတာကိုပြောပြပါမယ်။သချင်းလေးရဲ့ original key ကဒီဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့ကပို့ပြီးတော့လွယ်ကူသွားအောင် C ပိုင်းပါတယ်။မေဂျာကော့သုံးခုကဘာရီလဲဆိုတော့ C F B G မိုင်နာကော့တစ်ခုကA minor 7 ကော့နှစ်ခုကD7ရယ်sorry C7ရယ်D7ရယ်ပြီးD7အဲ့ဒီကော့လေးတွေပါဝင်ပါတယ် ဒီသချင်းမှာအသုံးပြုရမယ်ရသန်ပက်တန်ကိုပြောပြပါမယ်ဒီပက်တန်လေးရဲ့နာမည်ကတော့ကိုကိုဖြစ်ပါတယ်အခုဒီလက်ခတ်လေးကိုမရှင်းပြခင်နားရေဝအောင်နားထောင်ဖို့အတွက်အရင်ဒီပြပါမယ် 1 2 3 4 ဒီလက်ခတ်လေးကိုတခါမှမတီးဘူးသေးတဲ့လူဆိုရင်တော့ဒါလေးကိုအရင်နားယူအောင်နားထောင်စေချင်ပါတယ်ပြီးမှရှေ့ဆက်စေချင်ပါတယ်โอเคအခုဒီလက်ခတ်လေးကိုတခြား 1 2 3 4 ယူပြီးတော့အရင်ပြန်တီးပြမယ်1 2 3 4 Okay. 1 2 3 4 ယူပြီးတော့နည်းနည်းလေးပြန်တီးပြမယ်. 1 2 3 4 ဒီတခါ down app လေးတွေ ယူပြီးတော့တီးပြမယ်. 1 2 3 4 down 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 up down up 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 okay down up လေး တွေ ယူ ပြီး တော့ နည်း နည်း လေး တီး ပြ မယ် 1 2 3 4
okay aku tapa pian di pian me ari tapa re ma down app le re belo pa won le so da ko a the sei li la ja me 1 2 3 4 down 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 app down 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 app down app a twe li re ta khaw pian di pian me 1 2 3 4 down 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 app down app အတွဲလေးတွဲအဲ့ဒီအတွဲလေးတွဲမှာ down app လေးတွေဘယ်လိုပါဝင်လဲဆိုတာကိုတေချာပြန်ပြီးတော့အသေးစိတ်ရှင်းပြမယ် down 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 app down app okay ပထမအဦးဆုံး down ပထမအဦးဆုံး down မှာတီးရမယ်ပထမအဦးဆုံးအတွဲမှာတီးရမယ် down ကကြတော့6ကြိုးကနေ4ကြိုးလောက်ထိကိုတီးရမယ် down ဖြစ်ပါတယ် okay ဒုတိယအတွဲ down downဒုတိယအတွဲမှာလည်း down down ဖြစ်ပါတယ်ဒုတိယအတွဲမှာအရင်တီးရတဲ့ down က6 4ကြိုးကနေ1ကြိုးလောက်ထိကိုတီးရတဲ့ down ဖြစ်တယ်ဒုတိယအတွဲမှာနောက်မှတီးရတဲ့ down ကကျတော့6ကြိုးကနေ4ကြိုးကိုဦးစားပေးပြီးတီးရတဲ့ down ဖြစ်တယ်အောက်ကစတီးတာပေါ့နော်အဲ့တော့ပထမအတွဲဒုတိယအတွဲတီးမယ်ဆိုရင်ပထမအတွဲဒုတိယအတွဲတတိယအတွဲ down app down ကကြတော့6ကြိုးကနေ4ကြိုးလောက်ထိကိုတီးရတဲ့ down app ကကြတော့1ကြိုးကနေ4ကြိုးလောက်ထိကိုပင့်ပြီးတီးရတဲ့ app အဲ့တော့ပထမအတွဲဒုတိယအတွဲတတိယအတွဲ down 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 app down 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 app စရုပ်ထအတွဲdown app ပါပဲတတိယအတွဲနဲ့တူပါတယ် down ကကြတော့6ကြိုးကနေ4ကြိုးလောက်ထိကိုဦးစားပေးတီးရတဲ့ down ပြီးရင်1ကြိုးကနေ4ကြိုးလောက်ထိကိုပြန်ပင့်တီးတဲ့ app အဲ့တော့ down app down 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 app down app နော် down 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 app down ဒါပါပဲ down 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 app down appokay တစ်သက်ထဲ fuba half bar တခါလဲရှင်းပြမယ် fuba ဆိုတာကဘားပြေ half bar ဆိုတာကဘားဝက်ကျွန်တော်တို့ဂတာတီးတဲ့အခါ1 2 3 4ယူပြီးတီးကြပါတယ် 1 2 3 4 လေးချိန်ရည်တွက်ပြီးတော့တီးရတဲ့အကြောင်းရင်းက4 4 time ဖြစ်လို့ဖြစ်ပါတယ်အဲ့ဒီတော့ fuba ဆိုတာဘာလဲ1 2 3 4 1 2 3 4ယူရင်တဘားရတယ်အဲ့ဒီတဘားမှာကော့တစ်ခုပဲတုံးထားပါတယ်ကော့တစ်ခုပဲတီးထားပါတယ်အဲ့ဒါကိုဖူဘာဘာပြီလို့ခေါ်ပါတယ်တစ်ခေါက်တီးပြမယ် 1 2 3 4 1 2 3 4เนาะ 1 2 3 4တဘာတီးလိုက်တယ်အဲ့ဒီမှာကော့ကတစ်ခုတည်းရှိနေတယ်အဲ့ဒါကိုဘာပြီလို့ခေါ်ပါတယ် half bar half bar ကြတော့ 1 2 3 4ရည်ပြီးတော့တဘာတီးတဲ့အခါမှာ 1 2မှာကော့တစ်ခု 3 4မှာကော့တစ်ခုအဲ့ဒါကိုhalf bar ဘာဝတ်လို့ခေါ်ပါတယ်တီးပြပါမယ် 1 2 3 4 1 2 3 4ပြန်တီးပြမယ် 1 2 3 4 1 2 3 4 okay เนาะညာဘက်ကတော့ခုနကကျွန်တော်တင်သွားတဲ့အတိုင်းတီးမယ်ဘယ်ဘက်က1 2မှာ chord တစ်ခု1 2မှာ chord တစ်ခု3 4မှာ chord တစ်ခုချိန်ပြရပါတယ်တပါးမှာ chord တစ်ခုဖြစ်သွားပါတယ်အဲ့ဒါကို half bar လို့ခေါ်ပါတယ်အခုလောက်ဆိုရင်သဘောပေါက်မယ်ထင်ပါတယ်မဲဆွေတို့အခုမြင်နေရတဲ့ဘားလေးကိုတီးပြပါမယ် C အပေါ်မှာ post guitar လေးเนาะခန်းငယ်ပုံစံအလဲရအဆက်လေးနဲ့အဲ့ဒါတွေကတီးရတာလွယ်ပါတယ်သူကတီးပြီးတော့အတန်ချိန်ကိုဆွဲထားရုံပါပဲတစ်ခေါက်တီးပြမယ် 1 2 3 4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 ကျွန်တော်ရဲ့ဗီဒီယိုလေးကိုအစအဆုံးကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။
Now lebe kita ni pada de video ni go sabi lor ten dua maba. Era caw like lupu ye, subscribe lupu ye, bega kalau ni go ni pu ye. Borari dua share bebo memeh bane.